ခုတင်ဆက်သောအတန်ထွက်ပုံမြင်ရုပ်ပြများ audio book များသည် quality publication house စုပြည့်စုံလုံးစားပေဒီတရရငုံ publication တို့၏မူပိုင်သာဖြစ်ပါသည်မင်္ဂလာပါမောင်ညီမလေးတို့ရေမမတော့ပုံမြင်တင်ဆက်သူမစုပြည့်စုံလုံးပဲဖြစ်ပါရဲ့မမဒီနေ့ဖတ်ပြမယ့်ပုံမြင်လေးကတော့စုပြည့်စုံလုံးစားပေကနေထုတ်ဝေထားရဲ့စစ်သူကြီးမင်းရဲ့ကြော်စွာလို့ခေါ်ရဲ့ပုံမြင်လေးပဲဖြစ်ပါရဲ့ကလေးတို့ရေဘရင်မင်းခောင်မင်းဟာထီးနန်းဝန်မြရခင်မှာဖခမဲတော်မင်းကြီးစွာကမော်မင်းတိုးဟန်ဘွားရဲ့သမီးရှင်မီနောက်နဲ့လက်ဆက်ပေးခဲ့တယ်။ဘရင်မင်းခောင်ထီးနန်းရပြီးတဲ့အခါရှင်မီနောက်နဲ့ရတဲ့သားတော်ဟာမင်းရဲ့ကျော်စွာဖြစ်ခဲ့ပြီးဆယ်နှစ်သားအရွယ်ရောက်ခဲ့တယ်။တက္ကရ865ခုနှစ်မှာတော့ရခိုင်ဘရင်ထော်ရာကြီးဟာရောစောလောင်းရှိမျိုးတို့ကိုထိပါနှောက်ယှက်ဖျက်ဆီးလာရဲ့။ဘရင်မင်းခောင်ကြားရတဲ့အခါမူးမတ်တွေနဲ့တိုင်မြင်ပြီးအဲ့ဒီစစ်ကြောင်းချီဖို့တားတော်မင်းရဲ့ကျော်စွာကိုဗိုလ်မှူးခန့်တော်မူတယ်။မင်းရဲ့ကျော်စွာဟာအဲ့ဒီအချိန်မှာ12နှစ်ကျော်13နှစ်အရွယ်ပဲရှိသေးရဲ့။ပကန်းစာ၊ပကန်းစာမြို့စားတွေစကေးအဖြစ်ခန့်အပ်ကတက်တက်ဦးစီးစေခဲ့တယ်။မင်းရဲ့ကျော်စွာတက်နေဆိုရင်အားလုံးစေတက်ရှိရဲ့။မင်းရဲ့ကျော်စွာတက်မှာတော့မြို့လာစားကိုစကေးအဖြစ်ခန့်တော်မူတယ်။အဲ့ဒီစေတက်မှာပောင်းမီတိုက်စစ်တွေမြင်းစစ်တီရော်တွေစစ်သူရဲကောင်းတသိန်းခန့်ရှိပြီးရခိုင်ကိုစစ်ချီရဲ့မင်းရဲ့ကျော်စွာကတနားစခန်းချတော့မှတငယ်ဖော်များနဲ့အတူជីသားရိုက်ဂျင်ပေါက်ကစားလျက်ရှိရဲ့အဲ့ဒီအချိန်မှာရခိုင်ပြင်ထော်ရာကြီးဟာစင်တက်မြင်းတက်စစ်တီဘိုးဘာမြောင်များစွာနဲ့နနွင်းတောင်ကကြိုးစားအောင်ပြီးစစ်ပစ်နေကြရဲ့မင်းရဲ့ကျော်စွာဦးစီးတဲ့တက်တော်ကြီးဟာနနွင်းတောင်ကိုရောက်တဲ့အခါတမူးစကဲအပေါင်းကမင်းရဲ့ကျော်စွာကိုနတော်လျှောက်တယ်။အရှင်သားတော့သူတို့ဆောက်နေတဲ့စစ်တီအင်အားဟာမြပြလာကြောင်းသိရရဲ့။အချင်းနီကိုကြည့်ပြီးတိုက်ပါမယ်။စိတ်လိုက်မှန်မှာလုတော်မမူပါနဲ့လို့လျှောက်တင်ကြရတဲ့အခါမင်းရဲ့ကျော်စွာကဘလို့မှမိန်တော်မမူပဲတိတ်ဆိတ်စွာနေတဲ့။အကြခင်အချိန်မှာရန်သူတပ်တွေအဝေးမှစစ်ချီလာတဲ့တွင်ကြားတော့မင်းရဲ့ကျော်စွာကဤသို့မိန်တော်မူလေရဲ့။သူတို့စစ်တီအင်အားနဲ့ငါတို့စစ်တီအင်အားကကွာတဲ့ရင်မတ်တို့ငါတို့ရင်မတ်ဆက်တုပ်ကိုသုံးစုခွဲကတိုက်မှပြက်လွင်မယ်လို့မိန့်တော်မူတယ်။ထို့အချိန်တော်တွင်စာတိမ်ပတိနဲ့စီပုတ်တရားစာရာဇတင်ညတ်တို့ဟာအရှင်သာတက်လီတန်းနဲ့အလေးချောင်းကခြိတက်တိုက်ခိုက်တော်မူပါဗျာ။ကျွန်တော်မျိုးတို့ဟာလက်ဝဲသုံးတက်လက်ရသုံးတက်ခွဲပြီးဝင်းရံတိုက်ပါမယ်ဗျာ။ပကံစာဥစနာတတဆလင်းစာနော်ယထာတတက်စီပုတ်တရားစာရာဇတင်ညတ်တတို့ကလက်ရချောင်းကခြိကြလီတယ်စင်ကူးမင်းဘယာကာမနီတက်တလုံးမျိုးစာရာဇသူတက်တော်တွင်းစာတတို့ကလဝဲချောင်းကခြိစီရယ်မြောင်မြင်းမူစောနစ်တက်ပေါ့မြိုင်စာစီသူတက်ပကံစာတရဖျားတက်မြင်းကျော်စာတတို့ကအလေချောင်းကခြိကြရယ်ရခိုင်ပြည်ထော်ရာကြီးနဲ့အင်းဝစစ်တီတွေခြိတက်လာပြီဆိုတာတိရကြောင့်ကျိုးဆောင်တိုက်မယ်ပြင်လီတယ်။ရင်ဆိုင်တိုက်ခိုက်ဖို့အချိန်နေရောက်တော့မင်းကျော်စွာရင်းမြတ်စွာဆိုတဲ့စင်တော်ကိုစီးပြီးမြင်းစစ်တီ3000နဲ့ရန်သူတပ်အလေချောင်းကိုတရကျန်းချီကတိုက်ခိုက်တော့တယ်။အင်းဝတ်တမှုတို့ကလည်းမင်းကျော်စွာကိုရွရွချွတ်ချွတ်တိုက်ခိုက်နေတော့မနေတာတော့ပဲသူတို့လည်းမီးကုံရန်ကုံတိုက်ခိုက်ကြတော့တယ်။မင်းရဲ့ကျော်စွာတရကျန်းဝင်တိုက်ရမှရန်သူဘက်ကစီလင်းကားစီတေကုံမီရခိုင်ပြင်ထော်ရာကြီးစီးတဲ့စင်စီရဲမျက်စွာစင်အားချုံဖွဲမီအပြင်းဝင်တိုက်လေတယ်ရခိုင်ပြင်ထော်ရာကြီးလည်းသူ့စင်ဘက်ကအာမတန်ဒီမှုစင်ဘွားစင်ကမြင်းပေါ်ကူပြီးမြစ်တဲ့အင်အား5000နဲ့ခုခံတဲ့အင်းဝမြင်းစစ်တီတို့ကလည်းတရကျန်းဝင်ခုတ်ထိုးကြရဲ့မြောက်ဘက်ကတိုက်တဲ့မြင်းမှုစောနဲ့ဟာရခိုင်ပြည်နဲ့ထိတိုက်တွေ့ပြီးစီချင်းတိုက်ရာရခိုင်ပြည်ခေါင်းကိုစောနဲ့ဖျက်နိုင်ခဲ့တယ်။ရခိုင်ပြည်ကျသွားတဲ့အခါမှာရခိုင်စစ်တီတို့လည်းဖျို့ပြဲဖြစ်ကတက်ပြက်ပြေးကုန်ကြရဲ့။ရခိုင်ပြည်ဘက်အကြအဆုံးလေးများပြီးစင်မြင်းတုံ့ပန်အများပြားလဲဖန်ဆီရမိလိုက်တယ်။မင်းရဲ့ကြော်စွာကရခိုင်ပြည်ထောရာကြီးကြပြီးနောက်ရခိုင်တက်ဆုပ်ပြေးရာလိုက်တိုက်ပြီးရခိုင်အယောက်စစ်ချီပြီးတိုက်နေရရခိုင်တို့ကချက်ချက်ခိုင်တိုက်ခိုက်တာကြောင့်ရွရွချွန်ချွန်တိုက်ခိုက်ကြရသည်မင်းကျော်စွာတပ်ကတမျိုးလုံးကိုတိုက်ခိုက်အောင်မြင်တော်မူတယ်ရခိုင်တောင်စင်ခုနှစ်ခရိုင်စားတို့လည်းမနေဝင်းတော့ပဲမင်းကျော်စွာထံလက်ဆောင်လက်နက်အများဆက်သလာပြီးတိစခံကြရဲ့
အဲ့ဒီစစ်တရင်အကြောင်းပကံမဘရင်မင်းခောင်ကြားသိရဲ့အခါအလွန်မဲ့အားရတော်မူပြီးခလေးမျိုးကိုစားရဲ့နော်ယထာသောမင်းမြောက်တန်စာ၅ဘာနဲ့ရခိုင်မျိုးကိုပေးတော်မူတယ်။သားတော်မင်းကျော်စာနဲ့စစ်တရင်မက်တော်ကအောင်းဝဲရပြီးအင်းဝနေပြည်တော်ကိုပြန်ခဲ့ကြရဲ့နော်ယထာသောရခိုင်မျိုးကိုစားလို့တနည်းပြည့်ရဲ့အချိန်မှာမင်းကျော်စာအားနော်ယထာသောကသူ့ဤသမီးတော်ရွှေပြည်ချမ်းသာနဲ့ဆုံမှတ်ပေးတော်မူတယ်။ရခိုင်ကိုတိုက်၍အောင်မြင်ခြင်းမှာမင်းရဲ့ကျော်စွာရဲ့ပွဲဥပင်ဖြစ်တယ်။ပုံမြင်လေးရောနားထောင်မိပြီဆိုရင်တော့မမနဲ့အတူမိကွန်းလေးတွေကိုဖြည့်ချကြအောင်နော်။နံပါတ်၁ပကံဘရင်ဘရင်မင်းခေါင်ဟာတားတော်မင်းရဲ့ကျော်စွာအားဘဏ္ဍနှစ်မှာဂုံမှုအဖြစ်ခန့်အပ်တော်မူသည်။နံပါတ်၂မင်းရဲ့ကျော်စွာသည်တက်စခန်းချလာနေစဉ်အတွင်းမိတို့လှုပ်ဆောင်နေသည်။နံပါတ်၃စစ်ကဲတက်မှုများအားမင်းရဲ့ကျော်စွာကတက်ကိုခွဲတိုက်ရင်မိတို့မိတ်တော်မူလေသည်။နံပါတ်၄မင်းရဲ့ကျော်စာသည်ရန်သူတပ်ကိုအလေချောင်းမှတရကျန်းတိုက်ခတ်ရန်မိသည့်စင်ုံစီးပြီးတိုက်ခတ်တော်မူလေသည်။နံပါတ်၅မင်းရဲ့ကျော်စာရခိုင်ကိုအောင်းမွေးရပြီးနေပြည်တော်သို့အပြန်တနည်းရောက်သောအခါမိသူနှင့်ချစ်ခင်ဆုံးမလက်ဆက်တော်မူသည်။မမရဲ့ပုံမြင်လေးကိုဆက်လက်ပြီးနားထောင်ခြင်းနဲ့ဆိုရင်တော့မမရဲ့ YouTube Channel ကို Subscribe လုပ်ဖို့မမေ့နဲ့နော်။